ဒီဇင်ဘာ14ရက်နေ့ည9:00အချိန်ထိနောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါတော့မယ်။ကျွန်တော်ကတော့စိုးသူအောင်ပါ။ NUG နဲ့ CRPH တို့ကိုတားဆီးပေးဖို့သဘောဆောင်တဲ့စစ်ကောင်းဆောင်ရဲ့ထုတ်ဖော်ပြောဆိုမှုဟာသူ့ရဲ့ရှုံးနိမ့်မှုကိုပြသနေတာဖြစ်တယ်လို့ရှေ့နေတွေကသုံးသပ်လိုက်ပါတယ်။စစ်ကောင်းစီတက်ရဲ့ဝင်ရောက်ရှာဖွေဖမ်းဆီးနေတဲ့ကိစ္စကြောင့် KNL တပ်ဖွဲ့ဝင်တွေစိတ်ရအသင့်အနေထားရှိနေကြောင်းဆိုပါတယ်။မော်ဘီမျိုးနယ်မှာတော့စစ်ကောင်စီလောက်ခံရန်ကုန်တိုင်းဝန်ကြီး2ယောက်ပါတဲ့ရင်တန်းတိုက်ခိုက်ခံလိုက်ရပါတယ်။အမေရိကန်နိုင်ငံကြ ాయి ဝန်ကြီးရဲ့အရှိတောင်အာရှခရီးစဉ်အဖြစ်အင်ဒိုနီးရှားနိုင်ငံစီကိုစတင်ရောက်ရှိလာပါပြီ။ဒီအကြောင်းတွေပါဝင်တဲ့နောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါတော့မယ်။နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်အနေနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ပြည်တော်စုလွှတ်တော်ကိုစားပြုကော်မတီ CRPH2 အပေါ်တားဆီးပေးဖို့သဘောဆောင်တဲ့အာဏာသိမ်းစစ်ကောင်ဆောင်မင်းအောင်လှိုင်ရဲ့မေကွန်းပြောဆိုမှုဟာသူ့ရဲ့ရှုံးနိမ့်မှုကိုပြသနေတာဖြစ်တယ်လို့တရားလွှတ်တော်ရှေ့နေတွေကသုံးသပ်ပြောဆိုလိုက်ပါတယ်။နိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်တို့ကိုသူတို့ရဲ့ရှေ့နေတွေနဲ့တွေ့ဆုံခွင့်ပေးထား၍လက်ရှိနိုင်ငံရေးဖြစ်စဉ်တွေကိုသိရှိရမှာဖြစ်ကြောင်းနဲ့NUG နဲ့ CRPH တို့နဲ့ပတ်သက်လို့ရှင်းနေဒီကနေဒီအဆင့်မှတ်ချက်တွေပေးခွင့်ရှိကြောင်းစစ်ကောင်းဆောင်ကထုတ်ဖော်ပြောဆိုခဲ့တာဖြစ်ပါတယ်။ယမနေ့ဒီဇင်ဘာ13ရက်နေ့မော်လယ်ပိုင်းကနေပြည်တော်မှာပြုလုပ်တဲ့စစ်ကောင်စီအစည်းအဝေးမှာစစ်ကောင်းဆောင်မင်းအောင်လှိုင်ကအဲ့လိုပြောကြားခဲ့တာဖြစ်ကြောင်းစစ်ကောင်စီပြန်ကြားရေးကသတင်းထုတ်ပြန်ပါတယ်။မျိုးစဘာတွေကြဲချသလိုမျိုးတိုက်ပွဲတွေကနေရာအနှံ့မှာဖြစ်နေတဲ့အခါဒေါ်အောင်ဆန်းစုကြည်က CRPH NUG တို့ရဲ့လောက်ရက်တွေနဲ့ပတ်သက်လို့ကန့်ကွက်တာတစ်ခုခုများပြောလိုက်ရင်ဖြင့်ဒီတိုက်ပွဲတွေငြိမ်များငြိမ်သွားမလားလို့ဒီလိုမျိုးစကားထုတ်လာတာလို့မြင်နေသူတို့အတွက်အချိန်နေမှလာတော့ဘူးတိုက်ပွဲတွေကနေရာအနှံ့ဖြစ်နေတဲ့အကြက်ဆိုင်တဲ့အချိန်နေရောက်နေတဲ့အခါရှေ့ပြေးတရားလေးများဟောပေးမလားလို့မျှော်လင့်ချက်နဲ့ထုတ်ပြောတယ်လို့ယူဆတယ်လို့အမည်မဖော်လိုတဲ့တရားလစ်တော်ရှင်းဒီတယောက်ကသုံးသပ်ပါတယ်အာဏာသိမ်းစစ်ကောင်စီဟာသမရဝင်းမြင့်နဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်တို့အမှုကိုလိုက်ပါဆောင်ရွက်ပေးနေတဲ့ရှေ့နေအဖွဲ့ကိုတော့အမှုအခြေအနေတွေနဲ့ပတ်သက်လို့မီဒီယာတွေမှာထုတ်ပေါ်ပြောဆိုတာမပြုဖို့ပုံမှန်တစ်လေးလေးအမိန့်ထုတ်ကန့်သက်ပြပင်ပြီးတဲ့နောက်စစ်ကောင်းဆောင်ကဒီလိုမျိုးပြောကြားလာတာလည်းဖြစ်ပါတယ်။ဒါအပြင်မှာအာဏာသိမ်းစစ်ကောင်းဆောင်ဟာဒေါ်အောင်ဆန်းစုကြည်အပေါ်နိုင်ငံရေးအရာထောင်ကျောက်ဆင်တက်ခိုက်တာဖြစ်နိုင်ကြောင်းလည်းရှေ့နေတယောက်ကသုံးသပ်ပြောဆိုပါတယ်။ကဘာကျော်ငြိမ်းချမ်းရေးနိုဘယ်ဆုရှင်ကြီးကဒါနဲ့ပတ်သက်လို့ပေးလိုက်တဲ့မှတ်ချက်တစ်ခုပြည်သူလူထုနဲ့တကွယက်တိကြောင်ပြောလိုက်လို့ငြိမ်းချမ်းရေးဆုရှင်ကြီးကဒီလိုပြောပါတယ်ဆိုပြီးအပြစ်ပုံချလို့တဲ့အမှားကောက်လို့တဲ့ပုံစံနဲ့ထောက်ချောင်းဆင်တဲ့ဇကာမျိုးဖြစ်နိုင်ပါတယ်လို့တရားလွတ်တော်ရှင်ဒီတယောက်ကလည်းပြောပါတယ်အာဏာသိမ်းစစ်ကောင်စီဟာနိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်တို့ရင်ဆိုင်နေရတဲ့အမှုတွေအနက်နိုင်ငံတော်အကြီးအကျယ်ပြက်စင်မှုဥပဒေပုံမှန်95ခါခွေအမှုအတွက်ထောင်ဒဏ်2နှစ်စီနဲ့တဘာဝဘေးရန်တွေဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်25အတွက်ထောင်ဒဏ်2နှစ်စီစုစုပေါင်းတယောက်ကိုထောင်ဒဏ်4နှစ်စီအမိန့်ချမှတ်ထားတာပါစစ်သက်ကအာဏာသိမ်းပြီးတဲ့နောက်ဖမ်းဆီးထိန်းသိမ်းခံလိုက်ရတဲ့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ဟာနှစ်ရှည်ထောင်ဒဏ်တွေချမှတ်နိုင်တဲ့စုစုပေါင်းအမှုဆက်နပ်မှုနဲ့တရားရင်ဆိုင်နေရတာလည်းဖြစ်ပါတယ်ကရင်အမျိုးသားအစည်းအရုံး KNU တမဟာ6နေမီထဲမှာရှိတဲ့ 4K ကောမျိုးသစ်ရက်ွက်တီတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဝင်ရောက်ရှာဖွေဖမ်းဆီးမှုလုံဆောင်တဲ့ကိစ္စကြောင့် KNL တပ်ဖွဲ့ဝင်တွေစစ်ရေးအသင့်ပြင်းတဲ့အနေအထားရောက်ရှိနေကြောင်းဒေသအတွင်းသတင်းဌာနတစ်ခုဖြစ်တဲ့ KIC ကသတင်းဖော်ပြပါရယ်အင်အား200ဝန်းကျင်ပါတဲ့အာဏာသိမ်းစစ်ကောင်စီလက်အောက်ခံခမရ960တပ်ရင်းကစစ်ကြောင်း၄ကြောင်းဖြန့်ပြီးဒီကနေ့မနက်ပိုင်းမှာစာတင်ဝင်ရောက်စီးနှင်းနေတာလည်းဖြစ်ပါတယ်ဝင်ရောက်စီးနှင်းခဲ့တဲ့ဖြစ်စဉ်မှာလွှတ်တော်အမတ်တယောက်အပါအဝင်အ ਨੇ ဆုံးပြည်သူ10ယောက်ကျော်ကိုဖမ်းဆီးပြီးတော့စစ်ဆေးနေကြောင်းဒေသအတွင်းသတင်းရင်းမြစ်တွေကမျက်စိမှောက်ကိုအတည်ပြုပြောဆိုထားပါတယ် KIC သတင်းရဲ့အဆိုအရဒီညနေပိုင်းမှာတော့ 4K ကော area အပြင်ဘက်ကင်းဘုံထိုးထားတဲ့စစ်ကောင်စီစစ်ကြောင်းတွေကိုနယ်မြေကန် KNL တပ်ဖွဲ့ဝင်တွေကပြန်လည်ပိတ်ဆို့ထားကြောင်းနဲ့ထိပ်ပိုင်းခေါင်းဆောင်အချင်းချင်းဆွေးနွေးနေကြတဲ့အနေအထားဖြစ်တယ်လို့သိရပါတယ်။ရက်ွက်ထဲနေထိုင်သူတွေအနေနဲ့လည်းတိုက်ပွဲဖြစ်လာနိုင်တယ်ဆိုတဲ့သတင်းစကားတွေကြောင့်ဒ
ထွက်ပြေးတင်းရှောင်နေရဆဲဖြစ်တယ်လို့သိရပါတယ်ခင်ဗျာဒီတစ်ခါတော့ရန်ကုန်တိုင်းဘက်ကိုသွားရအောင်ပါမော်ဘီမြို့နယ်မြောင်းတကစောက်မှုဆောင်ကထွက်လာတဲ့စစ်ကောင်စီလက်အောက်ခံရန်ကုန်တိုင်းဝန်ကြီး2ယောက်ပါတဲ့စစ်ရင်တန်းကိုဒီကနေ့ဒီဇင်ဘာ14ရက်နေ့လယ်တနာရီမိနစ်20မှာဖောက်ခွဲတက်ခိုက်ခဲ့ကြောင်းမော်ဘီရင်တွေးသက်မော်ဘီ Youth Army ထံကနေသိရပါတယ်အဲ့ဒီရင်တန်းမှာရင်ခုနှစ်စီးပါဝင်ပြီးမော်ဘီမြို့နယ်မြို့ချောင်းလန်းနာအယောက်မှာအဝေးထိန်းမိုင်းနေနဲ့တိုက်ခိုက်ခံလိုက်ရတာလည်းဖြစ်ပါတယ်ကျွန်တော်တို့ကိုဆက်သွယ်ပြီးတော့သတင်းပို့ထားတာအဲ့ဒီဝန်ကြီးတွေလာမယ်ဆိုတာကိုသူတို့အလာမှာလုပ်ဖို့ကအဆင်မပြေသွားဘူးသူတို့ကမြောင်းတကစက်မှုစုံတွေကိုလာတာအပြန်မှာမြောင်းတကနဲ့မော်ဘီကြားမှာမြို့ချောင်းလို့ခေါ်တဲ့နေရာရှိတယ်။အဲ့ဒီနာမှာတိုးဂိတ်အစ်စ်စောင့်နေတာ။အဲ့ဒီနေရာမှာအဝေးထိန်မိုင်းနှလုံးနဲ့ခွဲလိုက်တာ။ရှေ့ပြေးကားနှစ်စီးကလွတ်သွားတယ်။နောက်ကကားတွေကတော့ထိသွားတယ်။အဝေးကလှမ်းကြီးရသလောက်ကကားနှစ်စီးတိုက်သွားတယ်။ထိခိုက်မှုကတော့အသေးအချာအတိမပြုတ်နိုင်သေးဘူးလို့မော်ဘီရင်တွေးသက်တာဝန်ရှိတဲ့သူကပြောပါတယ်။အဆိုပါဝန်ကြီးနှစ်ယောက်ဟာရန်ကုန်တိုင်းရှင်နီမြို့နယ်မှာဝင်ကြီးနဲ့လျှက်စစ်ဝင်ကြီးတို့ဖြစ်ကြောင်းတိုက်ခိုက်ခဲ့တဲ့အဖွဲ့အစည်းကသိရပေမဲ့မြေစီမအနေနဲ့အသေးစိတ်အတည်ပြုနိုင်ခြင်းတော့မရှိသေးပါဘူး။ဘာဖြစ်လိုက်လဲတော့မသိဘူး။အခုတော့စစ်သားတွေအများကြီးပဲရောက်နေတယ်၊စစ်ဆေးနေတယ်လို့ဒေသခံတယောက်ကလည်းညနေ3နာရီခွဲမှာမြေစီမကိုပြောပါရတယ်။အဲ့ဒီဖောက်ခွဲမှုကိုမော်ဘီ PDF နဲ့မော်ဘီရှင်တွေးသက်ကပူးပေါင်းလှုပ်ဆောင်ခဲ့တာလည်းဖြစ်ပါတယ်။ဖောက်ခွဲတက်ခိုက်မှုကြောင့်ထိခိုက်ဒဏ်ရာရမှုအခြေအနေအသေးစိတ်ကိုမျိုးစီမကအတည်ပြုနိုင်ဖို့စူးစမ်းနေစေလဲဖြစ်ပါတယ်ဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေဘက်ကိုလည်းတွေ့ရအောင်ပါအမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီဘရင်ကင်ဟာအရှိတောင်အာရှခီးစဉ်ကိုသတင်းနာနေမှာစတင်ပြီးအင်ဒိုနီးရှားနိုင်ငံစီပထမဦးဆုံးရောက်ရှိခြင်းမှာပဲရုရှားကအကြီးတန်းတာဝန်ရှိသူတွေဟာလည်းအပြန်ရောက်ရှိလို့နေပါတယ်ဘလင်ကင်နဲ့တွေ့ဆုံပြောဆိုပြီးနောက်မှာအင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုကရုရှားသမ္မတဗလာဒီမာပူတင်ရဲ့နီးကပ်တဲ့ဆက်ဆံရေးရှိတဲ့ရုရှားလုံခြုံရေးကောင်စီအသင်းဝင်နီကိုလိုင်းပါထရက်ရှူရှက်ကိုကြိုဆိုအဲ့ခံခဲ့တယ်လို့အင်ဒိုနီးရှားတာဝန်ရှိတဲ့သူတွေကပြောပါတယ်ရုရှားနဲ့တင်းမာမှုအရေးလွှမ်းမိုးထားတဲ့ G7 နိုင်ငံခြားရေးဝန်ကြီးတွေအစည်းအဝေးကနေအပြီးမှာရောက်ရှိလာတဲ့ဘရင်ကင်ကဝီဒိုဒိုနဲ့တွေ့ဆုံပြီးအင်ဒိုပစိဖိတ်ဒေသမှာကမ္ဘာတည်းရအင်အားအကြီးဆုံးဒီမိုကရေစီနိုင်ငံနဲ့စီမင်းအခြေပြုနိုင်ငံတကာဥပဒေစိုးမိုးရေးကိုအလေးထားတဲ့နိုင်ငံဖြစ်တဲ့အင်ဒိုနီးရှားရဲ့ခေါင်းဆောင်မှုကိုထောက်ခံကြောင်းထုတ်ဖော်ပြောဆိုခဲ့တယ်လို့အမေရိကန်နိုင်ငံကြားရေးဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်။တွေ့ဆုံဆွေးနွေးမှုကနှွေးထွေးပြီးတော့ပွင့်လင်းကြောင်းအင်ဒိုနီးရှားနိုင်ငံကြားရေးဝန်ကြီးအမျိုးသမီးဖြစ်သူရန်နိုမာဆူဒီကလည်းပြောပါတယ်။အင်ဒိုနီးရှားနိုင်ငံဟာအမေရိကန်ရဲ့တိုးလို့ရင်းနှီးမြှုပ်နှံမှုတွေကိုလိုလားတဲ့စံနာရှိကြောင်းကိုလည်းမာဆူဒီကအလေးထားပြောခဲ့ပါတယ်။အင်ဒိုနီးရှားရဲ့သဘောထားဟာမိဖက်အားလုံးနဲ့ကောင်းမွန်တဲ့ဆက်ဆံရေးထူထောင်ဖို့ဖြစ်တယ်လို့တွေးဆဆွေးနွေးမှုတွေအပြီးမှာသူကအလေးပေးပြောဆိုပါတယ်။အမေရိကန်နဲ့ရုရှားနှစ်နိုင်ငံလုံးဟာအင်ဒိုနီးရှားရဲ့မိတ်ဆွေကောင်းတွေပါ။အင်ဒိုနီးရှားနိုင်ငံဟာနိုင်ငံအားလုံးမိဖက်အားလုံးနဲ့မဟာဗျူဟာယုံကြည်မှုကိုအမြဲတမ်းဖွံ့ဖြိုးစေမှာဖြစ်ပါတယ်လို့သူကဆိုပါတယ်တရုတ်အပေါ်ကိုပြစ်မှတ်ထားတဲ့အခုခီးစဉ်မှာဘလင်ကင်အနေနဲ့မလေးရှားနဲ့ထိုင်းနိုင်ငံတွေစီကိုပါတွားရောက်ဖို့ရှိနေပါတယ်အဲ့ဒီခီးစဉ်တွေတွေ့ဆုံမှုအတွင်းဘလင်ကင်ဟာအမေရိကန်ရဲ့နိုင်ငံခြားရေးမူဝါဒမှာအရှိတောင်အာရှကအရေးကြီးတာကိုအလေးထားဆွေးနွေးမှာဖြစ်ပါတယ်ဆေးရနာသိမ်းမှုကြောင့်ဝရုံးသုံးကဖြစ်နေတဲ့မြန်မာနိုင်ငံကဆိုးရွားလာနေတဲ့အရက်အတဲကိုလည်းဆွေးနွေးသွားဖို့အစီအစဉ်ရှိကြောင်းသိရပါတယ်ခင်ဗျ။မြစီမရဲ့တရင်အစီအစဉ်ကိုဒီမှာခဏရနာကြင်ပါတယ်။ကြည့်ရှုခဲ့တဲ့မိဘပြည်သူတူချင်းစီကိုကျေးဇူးအထူးပဲတင်ရှိပါတယ်။ကျွန်တော်တို့တရင်နဲ့အတူတူပြန်ဆောင်ကြပါဦးမယ်။